ပြန်မှုချစ်ရှုနေတဲ့ပိတ်သက်များအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တင်ဆက်ပေးချင်တာကတော့လူတီနေပြီသတိမှုပစ်ကြတဲ့တပြည့်စီးနမိတ်များအကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီစီဇန်မစတဲ့ငယ်ကျွန်တော်တို့ရွေးချယ်လေးကိုစပ်စခရိုက်လေးလောက်ထားပေးဖို့နဲ့အသစ်တင်တဲ့တရားဘေးနာခေါလောင်းလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်အင်တီမာနေဂျင်စ်ဝဲဖြစ်ဖို့ကတော့ကျွန်တော်တို့အနေန
အကြောင်းအင်ကိုတန်ရှင်းဖို့တပြက်စီးလဲတဲ့ခါပြက်စီးလဲပုံလဲနေတဲ့တပြက်စီးနမိတ်များအကြောင်းကိုသိအောင်ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ပါတယ်။နံပါတ်၁ချက်ကတော့အင်းနီနာချင်းနဲ့ချန်နီနာချင်းတွေကကိုယ့်ရဲ့ခြံဝါးကနေတပြက်စီးလာလဲသွားခဲ့တဲ့ဆိုရင်ကိုယ့်အိမ်မှာဝင်မဲ့လက်လာဘတ်တွေကမဝင်လာနိုင်တော့ပါဘူး။အဲအကြောင်းကိုယ့်အင်းနီနာချင်းရဲ့ခြံဝါးကနေတပြက်စီးကိုပြန်လဲယူရမှာပဲဖြစ်ပါတယ်။နံပါတ်၂ချက်ကတော့မိတ်ဆွေရတကယ်လို့တပြက်စီးအစ်စ်ဝဲလာခဲ့တဲ့ဆိုပါစို့အဲ့ဒီတပြက်စီးအစ်စ်နဲ့အင်းနေကနေအိမ်ပြင်ကိုစမလဲရပါဘူး။ပထမဆုံးတံမိုးရှိရဲ့ပစ္စည်းတစ်ခုခုကိုအိမ်အဝမှာချပြီးအိမ်ထဲကိုလှည့်ထည့်ရမှာပဲဖြစ်ပါတယ်။နံပါတ်3အချက်ကတော့မိတ်ဆွေမိသားစုတွေကန့်ဆိုးနေလို့မိတ်ဆွေရဲ့စိတ်ထဲမှာထင်နေတဲ့အခါမျိုးတွေမှာအသုံးပြုနိုင်ပါတယ်။မိတ်ဆွေရဲ့အိမ်ရဲ့အရှေ့နောက်တကားတွေအကုန်ဖွင့်ပြီးအိမ်မှာရှိတဲ့လူအကုန်လုံးကိုအိမ်ရဲ့အရှေ့နောက်ကနေစပြီးအိမ်အဝကိုတပြက်စီလှည့်ထုတ်ပေးရမှာပဲဖြစ်ပါတယ်။နံပါတ်၄အချက်ကတော့မိတ်ဆွေရဲ့အိမ်ဝင်တကားဝမှာတပြက်စီးကိုကလန့်ပြက်ထားခဲ့မယ်ဆိုရင်တော့မကောင်းတဲ့ဝိညာဉ်တွေဝင်လို့မရသလိုမကောင်းတဲ့ပညာတွေလည်းကျန်စီလို့မရနိုင်ပါဘူး။နံပါတ်၅အချက်ကတော့တပြက်စီးကမမြင်ရတဲ့နှလုံးကားတွေနဲ့ဆက်နွယ်နေရမှုအိမ်မှုကိစ္စကလွယ်ပြီးတပြက်စီးတွေနဲ့စော်ကားခြင်း၊ရိုက်ခြင်းလုံးဝမပြုလုပ်သင့်ပါဘူး။မမြင်ရတဲ့နှလုံးကားတွေကလူကိုအညိုးထားတတ်ပါတယ်။နံပါတ်6အချက်ကတော့တပြက်စီးလဲတဲ့အခါယောက်ျားလေးတွေကိုမထီမိပါစေနဲ့ဘုံကံနေတတ်ပါတယ်တကယ်လို့မတော်တဆထီမိခဲ့တဲ့ဆိုရင်လေအဲ့ဒီတပြက်စီးကိုနေရံနဲ့သုံးချက်ရိုက်ပြီးအပြစ်ပေးရမှာဖြစ်ပါတယ်နံပါတ်9အချက်ကတော့ဖုံးချောင်းနဲ့ဖျားတွေပေါ်မှာတပြက်စီးလဲရင်ကုသိုလ်ယူတဲ့အခါမျိုးတွေမှာတင်းလက်ကမတန်ရှင်းဘူးလို့စိတ်ထဲမှာတင်ရင်ကင်တွေအသုံးပြုရပါဘူးအကျိုးပြစ်အရန်ကြီးပါတယ်နံပါတ်7အချက်ကတော့တပြက်စီးလဲမဲ့ဆိုရင်အိမ်အဝါကနေအိမ်ထဲပဲလဲယူရမှာပဲဖြစ်ပါတယ်။အဲ့ဒီလိုမှမဟုတ်ပဲအိမ်ထဲကနေအိမ်အဝါကိုလဲမဲ့ဆိုရင်တော့စီးဝါရောရောတတ်ပါတယ်။နံပါတ်9အချက်ကတော့အခါကြီးရဲ့ကြီးနစ်ဆန်းတရက်နေမှာတပြက်စီးလုံးဝမလဲရပါဘူး။ကဲလို့မိတ်ဆွေကတပြက်စီးလဲခဲ့မဲ့ဆိုရင်အဲ့ဒီနေ့တွေမှာလလဘတ်တွေပိတ်တတ်ပါတယ်။နံပါတ်10အချက်ကတော့ညာခင်းနေမှာတပြက်စီးကိုမလဲရပါဘူး။တကယ်လို့အဖြစ်မနေလဲမရမယ်ဆိုရင်လေအိမ်ထဲကနေအိမ်ပြင်ကိုလဲရမှာပဲဖြစ်ပါတယ်။နံပါတ်17အချက်ကတော့နာရေးရှိရဲ့ဆိုရင်ပထမဆုံး၃ရက်ကိုတပြက်စီးမလဲရပါဘူး။တကယ်လို့တပြက်စီးလဲခဲ့တဲ့ဆိုရင်တည်ရဲ့တူရဲ့ဝိညာဉ်ကိုအိမ်ဆောင်တဲ့တွေဝိုင်းဆောင်တဲ့တွေကလက်မခံတော့ပဲနှင်ထုတ်ကြလို့ပဲဖြစ်ပါတယ်။နံပါတ်17အချက်ကတော့ညာအိတ်တဲ့အချိန်တွေမှာတပြက်စီးကိုတကားအတွင်းဘက်မှာပြောင်းပြန်ထောင်ထားခဲ့မယ်ဆိုရင်ကိုယ်သူများတွေမကောင်းကြံလို့မရနိုင်ပါဘူး။တကိုးတွေလည်းမကတ်နိုင်သလိုအိမ်မွေလည်းချမရပါဘူး။နံပါတ်13အချက်ကတော့အိမ်အစ်စ်တွေမှာတပြက်စီအစ်စ်ကိုပဲအသုံးပြုရမှာပဲဖြစ်ပါတယ်။တပြက်စီအဟောင်းတွေကိုအိမ်အစ်စ်ကိုလုံးဝတည်လို့မရပါဘူး။မမြင်သင့်မမြင်ထိုက်တဲ့အရာတွေတပြက်စီအဟောင်းမှာကပ်ပါလာနိုင်လို့ပဲဖြစ်ပါတယ်။ဒါကြောင့်တပြက်စီအဟောင်းကိုအိမ်အစ်စ်မှာလုံးဝအသုံးမပြုဖို့အကြံပြုချင်ပါတယ်။နံပါတ်14ချက်ကတော့မိတ်ဆွေအိမ်ကိုညာညာနဲ့ဧည့်သည်လာပြီးပြန်တဲ့အခါတပြက်စီးကိုချက်ချင်းထမလဲရပါဘူး။ကဲလို့ထလဲခဲ့မယ်ဆိုရင်နောက်တစ်ခါအဲ့ဧည့်သည်ကထက်လာမှာမဟုတ်တော့ပါဘူး။ကဲလို့မလာစေချင်တဲ့ဧည့်သည်ဆိုရင်တော့ချက်ချင်းပဲထလဲပစ်လိုက်လို့ရပါတယ်။နံပါတ်15နောက်ဆုံးအချက်ကတော့အိမ်တော်မကြသေးတဲ့အဖြူလူပြူတွေခြေပြားပေါ်ကနေကြော်ပြီးတပြက်စီးကိုခတ်မိခဲ့တယ်ဆိုရင်တော့အိမ်တော်ကြားဖို့ခက်ခဲတတ်ပါတယ်။ကဲလို့မိတ်ဆွေကအပြိုကြီးလူပြိုကြီးဖြစ်ချင်မှုဆိုရင်တော့အဲ့ဒီတပြက်စီးကိုတွေးနဲ့ပြန်ထွေးရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးသွားတာကတော့တပြက်စီးနဲ့ပတ်သက်ပြီးရှင်းပြမလူကြီးတွေရဲ့အတိတ်နမိတ်ယူဆများပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။